ားပါရှင်ဝါရှင်တန်ဒီစီမြို့တော်ဗီအမေရိကန်တန်ကနေ2016ခုနှစ်ဧပြီလ22ရက်တောင်ချနေညနေခင်း TV စစ်စင်တွေကိုမြန်မာစံတော်ချိန်ညနေ9:00နာရီကနေ9:00နာရီခွဲအထိထ ਾਇ ရထုတ်လွှင့်ပေးသွားပါမယ်ရှင်ဥရောပသမဂ္ဂဖွဲ့ဝင်ဖြစ်ကနေဒီနိုင်ငံမှထွက်တဲ့အကြောင်းလန်ဒန်မြို့တော်မှာရောက်နေတဲ့အမေရိကန်သမ္မတဘရက်ကိုဘာမှကပြောလိုက်ပါတယ်ကမ္ဘာယာတီဥရုပြောင်းလဲမှုဆိုင်ရာပါရီသဘောတူညီချက်ကိုကမ္ဘာနိုင်ငံ190ခါခေါင်းဆောင်တွေကုလသမဂ္ဂမှဒီနေ့လက်မှတ်ရေးထိုးကြမှာပါဒေါ်ဆန်းစုကြည်ဟာကမ္ဘာလူထုတန်ပေါင်းများစွာအတွက်တရားမျှတမှုရဲ့မျှော်လင့်ချက်မီးရှို့တဆောင်ဖြစ်ရှိနေစေပဲလို့အမေရိကန်သမ္မတကချီးကျူးပါတယ်အခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်ရှင်ဥရောပသမဂ္ဂ EU ထဲမှာဗြိတိန်နိုင်ငံဆက်နေမယ်မနေဘူးဆိုတာကိုဗြိတိန်မဲဆန္ဒရှင်တွေဇွန်လ23ရက်နေ့မှာလူထုဆန္ဒခိုင်ဝဲနဲ့မဲခွဲဆုံးဖြတ်ဖို့ရှိနေတဲ့အပေါ်အပြင်းထန်အငင်းပွားနေကြတဲ့ကိစ္စမှာအမေရိကန်သမ္မတဘရက်အိုဘားမားကလည်းသူ့ရဲ့သဘောထားကိုဝင်ပါပြောဆိုလိုက်ပါတယ်လန်ဒန်မြို့တော်အပြင်ဘက်ကစတန်စတက်လေးစိတ်မှာကြာသာပရင်းနောက်ပိုင်းကအမေရိကန်သမ္မတရဲ့ Air Force 1လေယာဉ်ဆင်းသက်ပြီးအချိန်ပိုင်းအတွင်းမှာပဲထွက်ဝေတဲ့ The Telegraph သတင်းစာထဲမှာသမ္မတအိုဘားမားကစောင်းမတစ်ဆောင်ရေးပြီးပြောလိုက်တာပါဗြိတိန်နိုင်ငံအနေနဲ့ EU ထဲမှာဆက်နေဖို့သမ္မတအိုဘားမားကတိုက်တွန်းထားပြီးတဟဗြိတိန်နိုင်ငံကိုပို့ပြီးတော့အားကောင်းစေလိမ့်မယ်လို့ဆိုပါတယ်ဗြိတိန်အနေနဲ့ EU ထဲမှာဆက်နေမယ်မနေဘူးဆိုတာကိုဆုံးဖြတ်တာဟာအဆုံးမတော့ဒီဗြိတိရှားမဲဆန္ဒရှင်တွေကိုယ်တိုင်ကအဆုံးဖြတ်ရမယ့်ကိစ္စပါလို့သမ္မတအိုဘားမားကရေးပါတယ်ဥရောပသမဂ္ဂဟာဒီပီတိရှားရဲ့ဩဇာအရှိန်အဝါကိုရော့ကျမသွားစေပဲပို့ပြီးတော့အားကောင်းစေမှာဖြစ်တယ်။အားကောင်းတဲ့ဥရောပဟာဗြိတိန်ရဲ့ကမ္ဘာလုံးဆိုင်ရာခေါင်းဆောင်မှုအတွက်ချိန်ချမှုတစ်ခုဖြစ်စေမှာမဟုတ်ပဲဗြိတိန်ရဲ့ကမ္ဘာလုံးဆိုင်ရာခေါင်းဆောင်မှုကိုအားကောင်းစေမှာသာဖြစ်တယ်လို့သမ္မတဥပမာကရေးသားထားပါတယ်။အမေရိကန်ပြည်ထောင်စုနဲ့ဗြိတိန်နိုင်ငံအကြားဒီအမေရိကန်ခေါင်းဆောင်တွေကာလရှည်ကြာပြောဆိုလာတဲ့အရာဆိုရင်တော့အထူးဆက်ဆက်ရေးတရရှိနေပြီး28နိုင်ငံပါ EU ထဲမှာဗြိတိန်နိုင်ငံအဖွဲ့ဝင်အဖြစ်ဆက်ပြီးတော့ရှိနေတာဟာအမေရိကန်ရဲ့သဘောထားကိုထုတ်ဖော်နိုင်တဲ့အခြေအနေတရအဖြစ်အမေရိကန်ပြည်ထောင်စုကရှင်းပြပါတယ်။အခုသမ္မတဥပမာကဒီဗြိတိန်နေတဲ့ EU ဖွဲ့ဝင်ဖြစ်ကနေမလုပ်ထွက်သင့်ဘူးလို့ပူပူလေးလေးပြောလိုက်တဲ့အပေါ်မှာလန်ဒန်မြို့တော်ဝင် Boris Johnson အပါအဝင်ဝေဖန်သူတွေလည်းရှိပါတယ်။အမေရိကန်ကသူ့ရဲ့အချုပ်အခြာကိုအထိမခံပေမဲ့လို့တခြားနိုင်ငံတစ်ခုရဲ့အရေးပါတော့ပါဝင်ပြီးတော့ပါနေတယ်ဆိုတာမျိုးလန်ဒန်မြို့တော်ဝင်ကဝေဖန်ပြောဆိုခဲ့တာပါရှင်။ကမ္ဘာယာတီဥရုပြောင်းလဲမှုဆိုင်ရာပါရီသဘောတူညီချက်ကိုကမ္ဘာနိုင်ငံပေါင်း190ကနိုင်ငံခေါင်းဆောင်တွေနယူးယောက်မြို့ကုလသမဂ္ဂရုံးချုပ်မှာဒီကနေ့လက်မှတ်ရေးထိုးချဖို့ရှိပါတယ်။သဘောတူညီချက်ကိုကနေဦးစစ်ဆက်တည်နိုင်ခဲ့ကြအပြီးလေးလအစားမှအခုလိုလက်မှတ်ရေးထိုးကြမှာပါ။ဒီကနေ့လက်မှတ်ရေးထိုးပွဲဟာကမ္ဘာတစ်ပိုင်းမှာဘယ်အချိန်တုန်းကမှဒီသဘောတူညီချက်တည်းရဲ့အပေါ်မှာဒီလောက်များတဲ့နိုင်ငံတွေလက်မှတ်ရေးထိုးတာမျိုးမရှိခဲ့ဘူးတာကြောင့်ကမ္ဘာတန်တမန်အခေးချင်းမှာတော့ဒါဟာပထမဆုံးဖြစ်တယ်လို့ကမ္ဘာကုလသမဂ္ဂတာဝန်ရှိသူတွေကပြောပါရယ်။သဘောတူလက်မှတ်ရေးထိုးတဲ့နိုင်ငံတွေရဲ့ပြည်တွင်းမူဝါဒတွေအရလှုပ်ဆောင်ရမယ့်အစ်စ်တွေကိုဆက်ပြီးတော့လုပ်ကြရအောင်မှဖြစ်ပေမဲ့ဒီကနေ့လက်မှတ်ရေးထိုးပွဲဟာမူလတုန်းကသတ်မှတ်ထားတဲ့2020ပြည့်နှစ်ထက်အများကြီးအချိန်စောပြီးတော့အကောင့်ထဲပေါ်နိုင်မဲ့လမ်းကြောင်းပေါ်ကိုရောက်သွားစီမှာပါ။အမေရိကန်ပြည်ထောင်စုကိုစားရတဲ့ဂျာယီဝူဂျီဂျူကယ်ရီကလက်မှတ်ရေးထိုးပွဲအခမ်းအနားကိုတက်ရောက်ပါပါ။ပြီးခဲ့တဲ့1ဒီဇင်ဘာလကပါရီမြို့တော်မှာလုပ်တဲ့အစည်းအဝေးတွေမှာသဘောတူညီချက်ရခဲ့ကြတာဖြစ်ပြီးတော့ဒါဟာဖြင့်ယာတီဥရုပြောင်းလဲမှုဆိုင်ရာကမ္ဘာတဝန်းဆက်ဆံတည်နိုင်မှုတွေမှာအထူးကအောင်မြင်မှုကြီးဖြစ်ပါတယ်။အရင်တစ်ချိန်2009ခုနှစ်မှာသဘောတူညီချက်ရဖို့ကြိုးစားခဲ့ကြပုံပြင်ပေလို့ရာသီဥတုပြောင်းလဲမှုကိုတိုက်ဖြတ်တဲ့နေရာမှာဘယ်ခန့်ခန္ဓာကနေပါဝင်ကြမယ်ဆိုတဲ့အပေါ်ချမ်းသာတဲ့နိုင်ငံတွေနဲ့စီးရတဲ့နိုင်ငံတွေအကြားသဘောထားကွဲတာကြောင့်အဆင်ပြေဖြစ်ခဲ့ရတာပါရှင်ဘရာဇီးလ်နိုင်ငံရီယိုဒီဂျနေရိုမြို့မှာအိုလံပစ်အားကစားပြိုင်ပွဲတွေအတွက်အသစ်တည်ဆောက်ထားတဲ့စပိန်ပြည်လဲပြူကြလို့လူတယောက်ထက်မနည်းသိဆုံးခဲ့ရတယ်လို့ဒီဖြစ်ရကြောင့်အိုလံပစ်အားကစားပွဲတွေကိုအရှေ့ဖြစ်လက်ခံကျင်းပမဲ့ရီယိုဒီဂျနေရိုမြို့အပေါ်မှာယုံကြည်မှုထိခိုက်စေခဲ့ပါတယ်။တတိယမြောက်လူတယောက်လည်းပြောင်းဆုံးနေတယ်လို့မြို့တာဝန်ရှိသူတွေကပြောပါတယ်။မနေ့ကကြာသာပြည်တွေကဒီစပိန်ပြည်လဲဆောက်ထားတဲ့တောင်စောင်းကိုပြည်လဲရီလိုက်ကြီးတစ်ခုရိုက်ခတ်တာခံလိုက်ရပြီးတဲ့နောက်စပိန်ပြည်လဲရဲ့90မီတာလောက်ပြတ်ကျပြီးကြောက်ဆောင်တဲ့ပြည်လဲရီအောက်ပြူကျပျက်စီးသွားခဲ့တာပါ။အခုဖြစ်ရဟာလက်ခံနိုင်စရာမရှိသလိုဒီလိုအမားမျိုးထပ်မဖြစ်စေဖို့အတွက်အခုဖြစ်စည်းသွားတဲ့စပိန်လက်ကိုဆောက်လုပ်ခဲ့တဲ့ကုမ္ပဏီနဲ့ဒီစီမံကိန်းကိုအဓိကကင်တွယ်ခဲ့ကြတဲ့ကုမ္ပဏီအင်ဂျင်နီယာတွေနဲ့တွေ့ဆုံပြီးဒီဖြစ်ရအတွက်အဓိကတာဝန်ရှိသူတွေကိုရှာဖွေဖော်ထုတ်နိုင်ဖို့ကြိုးစားနေတယ်လို့ Rio de Janeiro မြို့တော်ဝန်ရဲ့စီဗီတာဝန်ခံပုဂ္ဂိုလ် Pedro Paulo Carvalho ကပြောပါတယ်နာမည်ဩဂတ်စ်လထဲမှာအိုလံပစ်အားကစားပွဲတော်တွေကိုအရှေ့ဖြစ်လက်ခံကျင်းပဖို့ပြင်ဆင်နေတဲ့ဘရာဇီးနိုင်ငံမှာဇီကာဗိုင်းရပ်စ်ကိုပြန့်နှံ့ဖြစ်ပွားနေတာနဲ့သမ္မတဂျူမာဟူဆက်ဖျာရုကနေဖယ်ရှားခံရနိုင်ပွဲရှိတဲ့နိုင်ငံရေးမတည်ငြိမ်မှုတွေရှိနေတာအပါအဝင်ပြဿနာတွေဆက်တိုက်ဆိုးသလိုပေါ်ပေါက်နေတာမှာအခုဖြစ်ရကတော့နောက်ဆုံးဖြစ်ရပါဂရိစ်နိုင်ငံမှာအိုလံပစ်ဘီရှူနိုင်ကိုထွင်ကြည့်ပြီးရီယိုမြို့ကိုတည်ဆောက်လာတဲ့သတင်းဆက်ကားပတ်ကြားခီးစင်စတင်တဲ့နေ့နဲ့တိုက်တိုက်ဆက်ဆိုင်လဲဝန်ထမ်းဆရာတစ်ဖြစ်ရဖြစ်ခဲ့တာပါအိုလံပစ်မီရှုနိုင်ကိုနောက်ဆုံးတည်ဆောက်လာတဲ့သူကဩဂတ်စ်လ9ရက်နေ့အိုလံပစ်အားကစားပွဲတော်ဖွင့်ပွဲအခမ်းအနားကျင်းပတဲ့အချိန်မာရာကန်နာအားကစားယူကြီးတဲ့ကမီရှုနိုင်မှာပြီးထွန်းကြီးသွားမှာဖြစ်ပါတယ်။
အခုကျင်းပမယ့်2016အိုလံပစ်အားကစားပွဲတော်ကတော့တောင်အမေရိကတိုင်မှာပထမဆုံးကျင်းပမယ့်အိုလံပစ်အားကစားပွဲပဲဖြစ်ပါတယ်ရှင်။ဂျပန်ပီဆူပီရှိကားကုမ္ပဏီဟာသူ့ရဲ့ကားအစီရင် 6,100 ကျော်ကိုစီစားသက်သာတဲ့ကားတွေပုံစံမျိုးနဲ့အချက်အလက်တွေလင်ညာခဲ့တဲ့ဆိုတာပေါက်ကြားသွားခဲ့ပြီးတဲ့နောက်ကုမ္ပဏီတွေနဲ့ရိုးရိုးသားသားလှုပ်ဆောင်မှုဂျပန်ကူးသန်းသွားလာရေးဝန်ကြီးကတိုက်တွန်းလိုက်ပါတယ်။အခုလိုလိမ်ညာမှုဟာ Mitsubishi ရဲ့နာမည်ကိုပြတ်အောင်လှုပ်ဆောင်လိုက်တာပဲလို့ကုသသွားလာရေးဝန်ကြီး Kiichi Ishi ကဒီကနေ့ပြောပါတယ်။ Mitsubishi 自動車工業には過去の過ちを生かすことができず、このような不正行為を再び引き起こし、Mitsubishi ကကုမ္ပဏီဟာအထက်ကသူ့ရဲ့အမားတွေကိုမပြေနိုင်တဲ့အပြင်အချိန်ကြာပြီးယူပြီးတိဆောက်လာခဲ့ရတဲ့ဇပန် Mitsubishi တစ်စိတ်အပေါ်တုံးဆွဲသူတွေရဲ့ယုံကြည်မှုပြတ်ပြားအောင်နောက်ထပ်အမားတစ်ခုထပ်မံကျူးလွန်လိုက်ကြပါဝယ်ယူအသုံးပြုသူတွေအတွက်လည်းဒုက္ခအကြီးကျယ်ဖြစ်စေပါတယ်။ကုမ္ပဏီတွေနဲ့ဒီကိစ္စကိုအလေးထားကိုက်တွယ်စစ်ချင်ပါတယ်လို့ဂျပန်ကူးသန်းသွားလာရေးဝန်ကြီးကပြောသွားတာပါ။ကုမ္ပဏီတွေနဲ့အချက်လက်တွေလေ့လာထားတယ်ဆိုပြီးမေးခွန်းထုတ်ခံနေရတဲ့ကားတွေကိုပြန်လည်ဝယ်ယူတာမျိုးစဉ်းစားလုပ်ဆောင်သင့်တယ်လို့လည်းကူးသန်းရေးဝန်ကြီးကပြောပါတယ်။အမေရိကန်အဝေးပြေးလမ်းမကြီးတွေလုံခြုံရေးအတွက်တာဝန်ရှိသူတွေကတော့အမေရိကန်ပြည်ထောင်စုမှရောင်းချထားတဲ့ Mitsubishi ကားတွေနဲ့ပတ်သက်တဲ့အချက်လက်တွေကိုစုဆောင်းရယူနေပါတယ်။အခုဖြစ်ရကြောင့် Mitsubishi ကုမ္ပဏီမှရည်တည်ပြုတ်နေထားသူတွေအထင်အားခဲ့ပုံရပါတယ်။ပြခဲ့တဲ့တရက်အတွင်းမှာ stock share ဈေးတွေ10ခန်းအထိကျဆင်းခဲ့သွားခဲ့တာကြောင့်ပါရှင်ဒေါ်ဆန်းစုကြည်ဟာတန်60ကျော်မြန်မာလူမှုအတွက်တာမကကဘာတဝန်းကတန်ပေါင်းများစွာသောလူတွေအတွက်တရားပြတာမှုရဲ့မျှော်လင့်ခြင်းပြီးရှုတစ်ဆောင်အဖြစ်အခုဆိုရင်ဘယ်တော့ခါမှလည်းမတူတဲ့အနေထားနဲ့ဆက်ပြီးတော့ရှိနေဆဲပါလို့အမေရိကန်သမ္မတဘရက်အိုဘားမားကချီးကျူးရေးသားလိုက်ပါတယ် Time Magazine ကထုတ်ပြန်တဲ့ကမ္ဘာပေါ်မှာဩဇာအရှိန်အဟအကြီးမားဆုံးလူပုဂ္ဂိုလ်အယောက်100ထဲမှာပါဝင်တဲ့ဒေါ်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့သမ္မတဩဘားမားကဧပြီလ22ရက်နေ့နေ့စွဲနဲ့ A Beacon of Hope မျှော်လင့်ခြင်းဘီရှိုးတစ်စောင်ဆိုတဲ့ခေါင်းစဉ်နဲ့ Time Magazine အတန်းနဲ့စာမျက်နှာမှာရေးသားထားတာပါအကြီးသားဘဝကနေလွတ်တော်အဖက်ဖြစ်ခီးစေကြီးကိုဖျက်ဆီးခဲ့ပြီးတဲ့နောက်ဒီကနေ့မှာတော့ဒေါ်ဆန်းစုကြည်ဟာသူ့ရဲ့ပါတီကိုပြီးခဲ့တဲ့ရွေးကောက်ပွဲမှာပြည်လုံးချုပ်အနိုင်ရအောင်ဦးဆောင်နေခဲ့ပါပြီလို့သမ္မတဩဘားမားကရေးပါတယ်ဒီမနက်ကမှတစ်ပေါင်း90ကျော်အထွေပြပဆုံးရက်သားအစိုးရကိုအခုဒေါ်ဆန်းစုကြည်ကဦးဆောင်နေပြီလို့လည်းဖော်ပြပါဗျ။မြန်မာနိုင်ငံဟာကြီးမားတဲ့စေခေါမှုကြီးတွေနဲ့ရင်ဆိုင်နေရဆက်ဖြစ်ပြီးတော့နိုင်ငံရဲ့အောင်မြင်မှုဟာကာလရှည်ကြာဖြစ်နေတဲ့ပြိပက္ခတွေအဆုံးသတ်ဖို့လူမျိုးစုတဲ့ဒီကိုးကွယ်ရာဘာသာကွဲအားလုံးအတွက်လူခွေရေးကိုကာကွယ်ပေးဖို့ဆိုတာတွေအပေါ်မှာပူတည်နေပါတယ်လို့သမ္မတဩဘားမားကထောက်ပြထားပါဗျ။ဒါပေမဲ့လည်းပို့ပြီးတော့ကြီးမားတဲ့အလားအလာတွေနဲ့ကျွဲဝချမ်းသာမှုတွေရှိလာမယ့်အနာဂတ်တစ်ခုကိုဒီမိုကရေစီကဖော်ဆောင်ပေးဖို့အသိဖြစ်နေပါပြီလို့သမ္မတဩဘားမားကရေးသားခဲ့ပါတယ်ရှင်။အမေရိကန်နာမည်ကျော်ဂီတပညာရှင်တူဖြစ်တဲ့ Prince ကွယ်လွန်သွားတဲ့အပေါ်မှာအမေရိကန်မီဒီယာလောကဒီနာမည်ကျော် Oprah Winfrey ကအခုတော့ဂျိုးကက်လေးတွေတကယ်ပဲကိုယ်တည်ကြပါပြီဆိုပြီးတော့ Prince ရဲ့တခြင်းဖြစ်တဲ့ Word of Christ ဆိုတဲ့တခြင်းကိုရည်ရွယ်ပြီးတော့ပြောပါရယ်အသက်58နှစ်အရွယ် Prince ဟာ Minnesota ပြည်တဲ့ Minneapolis မြို့အပြင်ဘက်ကသူ့ရဲ့အိမ်မှာစာသားပရိသတ်မနက်ပိုင်းတော့ကကွယ်လွန်သွားခဲ့တာပါသူသေဆုံးတဲ့အကြောင်းရင်းကိုတော့တခြားမသိရသေးပါဘူးဒီကိစ္စဖလို့ပုံစစ်စစ်ထားတဲ့ရေခွဲစစ်စစ်ချက်ကနေအဖြစ်ထွက်လာဖို့ကရက်အတော်ကြာအောင်ပဲလို့တာဝန်ရှိသူတွေကပြောပါတယ်။ရဲတပ်ဖွဲ့ကိုအရေးပေါ်အကြောင်းကြားတဲ့အတွက်ရဲတပ်ဖွဲ့ဝင်တွေ Prince ရဲ့အိမ်ရောက်သွားတဲ့အချိန်သူ့ကိုဓာတ်လီကားထဲမှာလှုပ်ရှားမှုရှိပဲတွေ့ခဲ့ကြရတယ်လို့ရဲတပ်ဖွဲ့တာဝန်ရှိသူတွေကပြောပါတယ်။အရေးပေါ်ကုသလေးတွေစူးစမ်းခဲ့ကြပြီးမဲ့လည်းမအောင်မြင်ပဲသိဆုံးသွားပြီလို့သတ်မှတ်လိုက်တာပါ။ Prince ကိုပြီးခဲ့တဲ့သတင်းပတ်ကပဲစေုပ်တင်ခဲ့ရသေးတာပါ။ဂျော်ဂျီယာပြည်နယ်မှာလုပ်တဲ့ဂီတဖျော်ဖြေပွဲတစ်ခုကနေအပြင်သူ့ရဲ့ကိုယ်ပိုင်လေယာဉ်ဟာအီလီဒွိုင်းပြည်နယ်မှာအရေးပေါ်ဆက်သက်ခဲ့ရတာပါသူရဲ့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့အဲ့ဒီအချိန်ကအသေးစိတ်ထုတ်ပြန်တာတွေမရှိခဲ့ပါဘူး Prince ဆိုတဲ့နာမည်ကတော့သူရဲ့ဂီတလောကနာမည်တသက်မဟုတ်ဘဲသူ့ကိုဒီ1958ခုနှစ်ဇွန်လ9ရက်နေ့က Minneapolis မြို့မှာ Prince Rogers Nelson ဆိုတဲ့နာမည်နဲ့မွေးဖွားခဲ့တာဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့တရေဆောင်မတွေကိုတင်ပြပေးပါမယ်။မြန်မာနိုင်ငံဟာပထဝီအနေထားအရအချက်ကြာကြတဲ့နေရာမှာရှိနေတာဖြစ်တဲ့အတွက်ဒီအခြေအနေအပေါ်တတ်တမန်ရင်းထီးအရအသုံးပြုပြီးရှိနေတဲ့စိန်ခေါ်ချက်တွေကိုဒေသတွင်းသားမကဒီနိုင်ငံတကာအတွက်ပါအခွင့်အလမ်းအဖြစ်ပြောင်းလဲသွားနိုင်ဖို့ပြောလင့်တယ်လို့မြန်မာနိုင်ငံဂျာယီဝန်ကြီးဒေါ်ဆတ်စုကြည်ကပြောကြားသွားပါတယ်။ဒီပြည်တော်မှာရှိတဲ့ဒီနိုင်ငံဂျာယီဝန်ကြီးဌာနမှာကျင်းပတဲ့တတ်တမန်တွေနဲ့တွေ့ဆုံပွဲမှာအခုလိုပြောသွားတာပါ။တကယ်ကြိုင်းဝင်ကြီးဌာနမှာကိုယ်တိုင်တရေသွားယူခဲ့တဲ့ view ရေကိုရိုးတာဝန်ခံဒေါက်ခေဆိုးဝေးကဒီပြီးတော့ကနေတရေပြပို့ထားပါရရှင်ဒေါ်ဆန်းစုကြည်ဟာမြန်မာနိုင်ငံညာရေးဝင်ကြီးအဖြစ်နဲ့ပြည်ရင်းပြည်ပကမြန်မာနိုင်ငံဆိုင်ရာတန်ရုံကြီးကြီးတွေနဲ့ဒီကနေ့ပထမဆုံးကြိမ်တွေ့ဆုံပြီးတော့နိုင်ငံညာရေးမူဝါဒနဲ့ပတ်သက်ပြီးရှင်းလင်းပြောဆိုလိုက်တာပါ
Dong San Suu Kyi ga myama naingan ye naingan ja ye mu wada yat ti chin ne patuwi ane tha ya ye ba bun go aku lo ale ne pyo su lai ba de as we all know our country stands at the meeting point of South Asia and Southeast Asia and with China အလုံးတီးတဲ့အတိုင်းပါပဲကျမတို့နိုင်ငံဟာတောင်အာရှနဲ့ရှေ့တောင်အာရှစုံစည်းရာဒေသမှာတည်ရှိနေတာပါမြောက်ဖက်မှာတရုတ်နိုင်ငံကရှိနေတာဆိုတော့အရှေ့ပြားနိုင်ငံတွေနဲ့ပါထိစပ်နေတယ်လို့ပါပဲဒီလိုအချက်ချာကြတဲ့နေရာမှာတည်ရှိနေတဲ့အတွက်စိန်ခေါ်အကဲဆက်မှုတွေကလည်းအများကြီးရှိနေတာကတော့သိသာပါတယ်ဒီစိန်ခေါ်မှုတွေကိုရင်းချမ်းရေးတာယာဝါပြောရင်းနဲ့ချစ်ချီရေးကဆင့်ကျမတို့ဒေသအတွင်းမှာတွင်မကပဲကဘာတဝန်းလုံးမှာပါအခွင့်အလမ်းတွေအဖြစ်ပြောင်းလဲသွားနိုင်မှုညှော်လင့်ပါတယ်လို့ပြောဆိုသွားတာပါမြန်မာနိုင်ငံဟာအင်အားကြီးနိုင်ငံမဟုတ်ပေမဲ့လို့ကဘာတဝန်းကြုံတွေ့နေရတဲ့ပြဿနာတွေကိုပူးပေါင်းဖြေရှင်းလို့ကြီးမားတဲ့ရည်ရွယ်ချက်ရှိပါတယ်လို့လည်းဒေါက်ဆန်းစုကြည်ကပြောဆိုလိုက်ပါတယ် We are not a big or very powerful country but we hopethat we will be able to lead the world ကျမတို့နိုင်ငံဟာအင်အားကြီးနိုင်ငံမဟုတ်ပါဘူးဒါပေမဲ့ကမ္ဘာကိုအန္တရာယ်ကျရောက်မယ့်ပြဿနာတွေနဲ့ရင်ဆိုင်ကြရမယ်ဆိုရင်ရိုးရိုးသားသားဖြောင့်မတ်မှန်ကန်စွာနဲ့အားလုံးနဲ့ချစ်ချစ်ရေးကိုရှေ့ရှုပြီးဦးဆောင်သွားနိုင်ဖို့ညွှန်လင့်ပါတယ်တဲ့အလုတ်ကြိုးစားလုပ်ကြမယ်ဆန္ဒတွေနဲ့ဒါဆိုရင်လူသားတွေအားလုံးရဲ့အိမ်မက်တွေနဲ့ကျမတို့ကိုယ်တိုင်ရည်မှန်းချက်တွေကိုလက်လန်းမိနိုင်မှာဖြစ်ပါတယ်တဲ့တခါတလေရည်မှန်းချက်တွေကဘလို့မှပြည့်နိုင်မှာမဟုတ်ဘူးလို့ထင်နေကြပေမဲ့ရည်မှန်းချက်အမြဲတမ်းထားနိုင်တာကောင်းပါတယ်လို့ဆိုပါတယ်ဒါဟာကျမတို့ရည်မှန်းချက်အတွက်အခြေခံလိုအပ်ချက်ဖြစ်ပါတယ်လို့ပြောဆိုသွားတာပါဒီကနေ့တန်တမန်နေနဲ့တွေ့ဆုံပွဲကိုတက်ရောက်လာတဲ့ American တန်မတ်ကြီးအစ်စ် Scott Marcel ကတော့တမရဦးထင်ကျော်ထံတရားဝင်ခန့်အပ်တော်မပေးအပ်ရသေးတဲ့အတွက်တန်မတ်ကြီးတယောက်အနေနဲ့ဘာမှမှတ်ချက်ပေးလို့မရသေးဘူးလို့ VOA ကိုပြောပါတယ်မြန်မာနိုင်ငံဆိုင်ရာ EU ဥရောပတမကတန်မတ်ကြီး Roland Kobia ကတော့ဒီကနေ့ဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံဆွေးနွေးခွင့်ရတဲ့အတွက်ဝမ်းသာကြောင်းနဲ့ဦးစားပေးလုပ်ငန်းရှင်တွေကိုကြားသိရလို့ကြိုဆိုတဲ့အကြောင်း VOA ကိုပြောပါတယ် Now we have had an exchange of views first a speech by the နိုင်ငံရေးဝန်ကြီးအစ်စ်ဖြစ်လာတဲ့ဒေါအောင်ဆန်းစုကြည်ကကျွန်တော်တို့တန်တမန်တွေကိုဖိတ်ကြားပြီးတော့ဆွေးနွေးခွင့်ရလာဝမ်းသာပါတယ်နိုင်ငံပြောင်းလဲအတွက်ဒေါအောင်ဆန်းစုကြည်ရဲ့ဦးစားပေးဆောင်ရွက်ရမယ့်အချက်တွေကိုအပြန်အလှန်ဆွေးနွေးဖယ်ဖြစ်ကြပါတယ်အမျိုးသားရင်ကြားစေရေးပြည်တွင်းငင်းချမ်းရေးပြီးတော့အိန္ဒိယနိုင်ငံတွေမိဖက်နိုင်ငံတွေနဲ့ကောင်းမွန်တဲ့ဆက်ဆံရေးတည်တံ့ဖို့အတွက်လည်းသူပြောသွားတာကိုကျွန်တော်တို့ကြိုးစားပါရယ်တန်တမန်နေနဲ့တွေ့ဆုံရှင်းလင်းပွဲကိုရန်ကုန်မြို့အခြေစိုက်တန်ယုံ46ယုံကုလသမဂ္ဂဌာနေကိုယ်စားလှယ်ယုံတယုံနဲ့ပြည်ပအခြေစိုက်တန်ယုံ46ယုံစုစုပေါင်း63ယုံကိုဖိတ်ကြားခဲ့ရာဒီကနေ့တန်ယုံ83ယုံကအကြီးအကဲတွေတက်ရောက်ခဲ့ကြပါတယ်ဒီတွေ့ဆုံပွဲအပြီးမြန်မာနိုင်ငံဆိုင်ရာတန်တမန်များအဖွဲ့အကြီးအကဲစင်ကာပူတန်မတ်ကြီးဦးဆောင်တဲ့အာဆီယံ9နိုင်ငံကတန်ယုံအကြီးအကဲတွေနဲ့ဒေါအောင်ဆန်းစုကြည်ကတီးခြားတွေ့ဆုံဆွေးနွေးခဲ့ပါတယ်ရှင်စုပုံမှုတွေရှိနေတဲ့အရှေ့လယ်ပိုင်းဒေသတည်ငြိမ်ရေးအတွက်ပူးပေါင်းဆောင်ရွက်သွားမယ်လို့အမေရိကန်သမ္မတဘရက်အိုဘားမားကပြောကြားလိုက်ပါတယ်။ဒေသလုံခြုံရေးအတွက်အမေရိကန်ပြည်ထောင်စုကတာဝန်ယူတယ်လို့လည်း GCC လို့ခေါ်တဲ့ပင်လယ်ကွေ့ပူးပေါင်းဆောင်ရွက်ရေးအဖွဲ့ဝင်နိုင်ငံတွေကိုအခိုင်အမာပြောကြားလိုက်တယ်လို့လည်းဒီဆော်ရီအာရေဗီးယားနိုင်ငံရီယတ်မြို့တော်ကနေ view သင်းကြား Mary Alice Salinas သတင်းပေးပို့ထားတာကိုတော့ဥကျော်စာသားကဆက်ပြီးတော့တင်ပြပါမယ်ရှင်။တရကြရီယတ်ထိပ်သီးဆွေးနွေးပွဲအပြီးအမေရိကန်ပြည်ထောင်စုနဲ့ပင်လယ်ကွေ့ပူးပေါင်းဆောင်ရွက်ရေး GCC အဖွဲ့ဝင်တွေဒေသတွင်းအကြတဲ့တွေအတွက်ပူးပေါင်းဆောင်ရွက်ဖို့သဘောတူလိုက်ကြတယ်လို့အမေရိကန်သမ္မတဥပမာကဆိုပါတယ် I reaffirmed the policy of the United States ပင်လယ်ကွေ့ဒေသကကျွန်တော်တို့အကျိုးစီးပွားလုံခြုံရေးမိတ်ဆွေနိုင်ငံတွေကိုပြင်ပကျူးကျော်မှုကကာကွယ်ရေးအတွက်အမေရိကန်ပြည်ထောင်စုအနေနဲ့အင်အားကုန်သုံးသွားမှာဖြစ်ပါတယ်ရှေ့ဆက်ဘလို့ဆောင်ရွက်မယ်ဆိုတာလည်းကျွန်တော်တို့သဘောတူညီကြပါတယ်ပြုတ်ကွဲနေတဲ့ဒီဒေသကိုတည်ငြိမ်အောင်လုပ်မဲ့ကိစ္စတွေလည်းဆွေးနွေးခဲ့ကြတာပါ IS နဲ့ Al-Qaeda ကိုချေမှုန်းရေးယမန်နိုင်ငံကဟူသီသဘုံတွေကိုထောက်ခံနေတဲ့အီရန်ရဲ့လုပ်ရက်တွေကိုလည်းဆွေးနွေးခဲ့ကြပါတယ် American ပြည်ထောင်စုက Al-Qaeda နဲ့ IS တို့ဟာအဓိကအန္တရာယ်လို့ယူဆပေမဲ့ Saudi Arabia ကတော့ Iran ဟာအဓိကပြဿနာဖြစ်ယူဆတယ်လို့မဟာဗျူဟာနဲ့နိုင်ငံတကာလေ့လာရေးအဖွဲ့က Anthony Goldsman ကဆိုပါတယ် One of the problems you really have ပြဿနာတစ်ခုကအမေရိကန်ရဲ့ယူဆချက်တွေဦးစားပေးမှုတွေဟာကျွန်တော်တို့ဘက်ကကြည့်ရင်တော့လုံးဝသဘာဝကျပါတယ်ဒါပေမဲ့ဒေတာရင်းနိုင်ငံတွေရဲ့အမြင်တွေအကျိုးစီးပွားတွေနဲ့အမြဲထက်တူမကျပါဘူးအမေရိကန်ကပြုလုပ်ခဲ့တဲ့နျူကလ িয়ার သဘောတူညီမှုကိစ္စအပါအဝင်အီရန်နိုင်ငံနဲ့ပတ်သက်ပြီးအဓိကကွယ်လွယ်မှုတွေရှိနေပါတယ်သမ္မတအိုဘားမားကဒီကိစ္စဟာသဘောတူညီပြီးသားဖြစ်တယ်လို့အခုလိုပြောပါတယ် The issue is not ဒါကကျွန်တော်တို့သဘောတူထားတဲ့အီရန်ရဲ့ရန်စားမှုကိုဟန်တားဖို့ပူးပေါင်းဆောင်ရွက်ရမယ်ဆိုတဲ့ကိစ္စမဟုတ်ပါဘူး။ဒီအတွက်ကျွန်တော်တို့အားလုံးသဘောတူညီပြီးသားပါ။အီရန်နဲ့နျူကလ িয়ার သဘောတူညီမှုကိစ္စဆွေးနွေးကြစဉ်ကတည်းက
အီရန်ဟာဒီသဘောတူညီချက်ကြောင့်ပိုအားတက်သွားပြီးရန်ဆောင်မှုတွေပိုလှုပ်လာလိမ့်မလားဆိုတာကိုကျွန်တော်တို့တွက်ခဲ့ကြပြီးသားပါဒါပေမဲ့ကွယ်လွှဲမှုကိုနှစ်ဖက်စွန်းကခပ်ပေါ်ပေါ်ထားပြီးဆော်ရီဘီယင်ဆာမန်ကဒီဆွေးနွေးပွဲဟာအပြုသဘောဆောင်ပြီးအကျိုးရှိတယ်လို့ပြောကြပါတယ် IS နဲ့ Al-Qaeda တိုက်ခိုက်ရေးအတွက်ပူလှုပ်ဖို့လိုအပ်တယ်လို့လည်းသဘောတူညီကြပြီးအထူးတပ်ဖွဲ့တွေပေါ်ဆောင်နိုင်ရေးအတွက် American ပြည်ထောင်စုကပုံမှုကူညီသွားမယ်လို့လည်းသမ္မတကပြောပါတယ်ဒါပေမဲ့လည်းပြည်ပခါတွေအကွဲအပြဲတွေရှိနေစေဒီဒေသတည်ငြိမ်ရေးအတွက်စစ်မှန်တဲ့လမ်းစဉ်တရားကိုမချမှတ်နိုင်ဘဲဒီထိပ်ကြီးဆွေးနွေးပွဲပြီးဆုံးသွားတာဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံနဲ့နိုင်ငံတကာကနောက်ဆုံးရသတင်းတွေကို VOA ကအင်တာနက်အစမျက်နှာမှာလည်းဖော်ပြပေးထားပါတယ်။ Mobile Phone ကဆိုရင်တော့ VOA မြန်မာပိုင်းရဲ့ Mobile Web စာမျက်နှာမှာနှာစင်ကြည့်ရှုလို့ရပါတယ်။ VOA အစီအစဉ်တွေနဲ့ပတ်သက်ပြီးတော့အကြံပြုချင်တယ်ဆိုရင်တော့ email ကတစ်ဆင့်စာရေးသားအကြံပြုနိုင်ကြပါတယ်ရှင်။ကိုကာကွယ်ဖို့အတွက်တာမကကျမ်းမာရေးအတွက်လည်းအထောက်အကူပြုတဲ့ကိုခန့်ပညာအားကစားတစ်ခုဖြစ်တဲ့မြမရွေးရတိုင်းပညာဟာဝန်ဝန်ထောက်ပံ့မှုအပိုင်းအားနဲ့လို့တစားတစားတင်ကောလာနေတယ်လို့တိုင်းပညာရှင်တွေကပြောပါရယ်မြမတိုင်းကျွမ်းကျင်သူတွေအနေနဲ့လည်းသူတို့ရဲ့ပညာရပ်ကိုဖြန့်ဖြူးနိုင်ဖို့ထက်နေ့စဉ်စားဝတ်နေရေးပြည်လည်းရေးအတွက်လုပ်ကိုင်နေကြရတာပါအပြည့်စုံကတော့မြမခသတင်းမီဒီယာကတင်ဆက်ထားပါရယ်ရှင်ခက်တွေပြောင်းလဲပြီးနေပညာတိုးတက်လာတာနဲ့အမျှမြမရွေးရတချို့ဟာတဖြည်းဖြည်းနဲ့နှိမ့်မိလာခဲ့ပါတယ်အစ်စ်တွေနောက်ကိုအမိလာရင်တမိုးထားထိမ့်သိမ့်တဲ့နဲ့မေးလျော်ကအမွေနှစ်တွေထဲမှာတော့ရှေးရိုးရမြမတန်းပညာကတခုပါဝင်ပါမြမတန်းပညာဟာဆိုရင်တော့ Breathe Kit အပါဝင်ကိုလိုရီနဲ့ချဲ့တွေကိုတိုက်ထုတ်ခဲ့တဲ့အချိန်ကြီးပါရှေးလူကြီးတွေကအသုံးပြုခဲ့ပါတယ်ဒါပေမဲ့အခုချိန်မှာဆိုရင်တော့မြမတန်းတင်တဲ့တွေဟာတဖြည်းဖြည်းရှားပါလာသလိုလူငယ်တွေရဲ့စိတ်ဝင်စားမှုကလည်းကျော်နေလာပါတယ်အင်းစိန်မြို့နယ်ရိုးရတိုင်းဆက်ကော်မတီရဲ့အတွင်းရေးမှူးဦးထွန်းလွင်ကတော့မြမတိုင်းပညာတဖြည်းဖြည်းတိမ်မြုပ်လာတဲ့အကြောင်းကိုအခုလိုပြောပါရစေ။ရှေ့တုန်းကဆိုရင်ဒီမြမတိုင်းဆိုရင်အင်္ဂလိပ်တို့ဂျပန်တို့အလွန်ကြောက်။ဘာချုပ်ကိုတိုက်ခိုက်တဲ့နေမှာအလွန်ထက်မြက်တယ်။သူတို့ကအဝေးပြေးတဲ့နေတဲ့ရှင်းနေပြီမဲ့အနည်းကဆိုရင်သူတို့ဘာမှလုပ်လို့မရ။တနတ်တောင်ပေါင်းတိမှုအချိန်မရ။အဲ့လိုမျိုးလေ။အဲ့လိုအစွန်းစားထက်တဲ့ခါကျတော့ကိုယ့်ရဲ့မိယိုးဖရဖြစ်တဲ့ဒါနန်းနွဲ့ထွက်လာတဲ့ပညာရည်တွေပဲသာ။အဲ့ဒီပညာရည်တွေကိုမပြောက်ပြဲအောင်ဆိုပြီးတော့ဒါလက်စင်ကန်းပြီးတော့အပါတို့လိုနောက်လာနောက်သားတွေပေါ့နော်အပါတို့ကတစ်ဆင့်ရိုးစဲတိတ်တွေပေါ့အဲအဲ့ဒီလိုမျိုးလုံနိုင်အောင်သူဒုက္ခတွေအများကြီးခံခဲ့ရတယ်ညမယူရတိုင်းပညာမှာရှိတဲ့ဘန်ဒိုဘန်ရှိပြန်ရက်အကြောင်းကိုတော့တိုင်းပညာရှင်ဦးထွန်းရင်ကအခုလိုဖွင့်ချပြပါတယ်အနာဂုမရှိတဲ့ကောင်းကကြီးလက်နဲ့အသုံးချပြီးတော့ပြန်သူ့ကိုနိုင်အောင်ပြန်ပြီးတော့တိုက်ခိုက်တဲ့အသားနည်းကိုသူဘန်ဒိုလို့ခေါ်အက္ခဏေပြီးလှန်တိသာတလည်းနှစ်လက်တုတ်ဒုတ်စီပေါ့နော်လန်တူလန်ကြီးပေါ့အဲ့ဒီလိုမျိုးကစားပြီးတော့တိုက်ခိုက်တဲ့ဥစ္စာကိုသူပန်းရှိလို့ခေါ်တယ်ချုံခေါ်လိုက်တဲ့အခါကျတော့ဘန်တုတ်ပန်းရှိအားလုံးချုပ်ခေါ်လို့ရှိရင်သတ်အဲ့လိုမျိုးပေါ့အရင်အစိုးရလက်ထက်ပြီးမှတော့တင်နန်းเจ้าတွေကိုထောက်ပံ့မှုနှဲပါခဲ့တဲ့အတွက်တချို့တင်နန်းဆရာတွေဟာဝါသနာကိုလက်လွတ်ခဲ့ပြီးဝမ်းရည်အတွက်ရုန်းကန်ခဲ့ကြပါလေအင်းစိန်မြို့နယ်တိုင်းတင်နန်းเจ้าကလက်ထောက်ကြီးများကိုဖြိုးကိုကတော့အခက်ခဲကြကမြမရိုးရတိုင်းပညာကိုကဘာမှာပြတ်ပွားစေချင်တယ်လို့အခုလိုပြောပါလေ။သစ္စာတရားစားဆို။ဘာလို့ဒီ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 ။တိုင်းပြည်နဲ့တိုင်းပြည်နဲ့မျိုးစုံနဲ့မျိုးစုံနဲ့သစ္စာရှိပါမီ။ဟာရိုးရတိုင်းဆိုတာလည်းဒါရင်ကျိမှုတရားပဲလေ။ဟိုအနုဟိုသူခုမှပညာမမဟုတ်ဘူး။ဒါလည်းရင်ကျိမှုပညာတရားပဲ။ဟုတ်ကိုရိုးရဟိုတော့မနိုင်ဘူးလား။ပြတ်ပွားစေချင်တယ်။အခုလိုမျိုးနိုင်ငံခြားပညာရင်းနဲ့အဲ့လိုရှင်တဲ့အခါမှာကျတော့ကိုကိုရရနဲ့နေကြတော့အားငယ်တော့ဖြစ်တယ်ဗျတကယ်ဆိုရင်တော့တကယ်ကိုစရင်စရင်နာမှပြန်ပွားစီခြင်းတယ်ဟောလို့အဓိကအဲ့ထောက်ပံ့မှုတွေလုံးဝမရှိဘူးဒီမှာလည်းတိုင်းဆရာတွေကဘာလို့လဲဆိုတော့သမင်းစားဖို့တော့အနိုင်နိုင်လုပ်နေကြတာတခြားထောက်ပံ့မှုတို့ဒီအင်းစိန်မြို့နယ်မှာဆိုလို့ရှိရင်တော့ဒီမြို့နယ်လုံးဆိုင်ရာအားကစားရုံဆိုတာကမရှိသေးဘူးလေဟောလိုအပ်တာတွေကတော့အများကြီးပဲဗျပြောရင်တော့ကောင်းမှာမဟုတ်ဘူးတိုင်းပညာဟာဆိုရင်ကိုကိုကိုကာကွယ်ဖို့အတွက်တောင်မှကကျမ်းမာရေးအတွက်လည်းအထောက်အကူပြုတဲ့အားကစားပညာရည်တစ်ခုဖြစ်ပါတယ်။မြမရိုးရတိုင်းပညာရည်ကြီးရေရှည်တည်တက်နိုင်မှုဆိုရင်တော့တိုင်းလေးချင်းမှုအတွက်မြို့နယ်တစ်ခုမှာအခြေခံအဆောက်အဦတွေတောင်မှကအောက်ခြေဝန်ထမ်းတွေအတွက်လည်းစာဝတ်နေရေးအဆင်ပြေဖို့လိုအပ်နေပါတယ်။သူတို့အစိုးရတော့အရင်တော့စေစိုးရတဲ့ခေတ္တကတော့မြမအားကစားကဘာကိုလွှမ်းအမည်ဘလို့ကဘာကိုလွှမ်းလို့ရဘလို့မှမလွှမ်းဘူး။အောက်ခြေမှာအခြေခံအုတ်မြစ်မှမရှိပဲသား
အင်းတရားအခြေခံအုတ်မြစ်ကောင်းမှအပေါ်အိမ်မကြီးကတီးကြံကြစီခိုင်းမြဲမယ်အောက်ကအုတ်မြစ်မကောင်းရင်သွားပြီးဒီအိမ်ကခဏလေးပြိုကျမှာအခုလည်းအဲ့ဒီပုံစံမျိုးပဲအဲ့တော့တကယ်နေလန်းကလာတိုးတက်စေခြင်းနဲ့ဆိုရင်တော့အဘတို့အနေထားနဲ့ကတော့မတတ်နိုင်ဘူးနိုင်ငံတော်အနေထားနဲ့တရားပုံစံချစနစ်ချပြီးတော့လုပ်မယ်ဆိုလို့ချင်းမတိုးတက်တဲ့ဇာအကြောင်းမရှိဘူး1989ခုနှစ်ပဝန်းကျင်တုန်းကတော့မြန်မာရိုးအသားပညာကိုအစိုးရကအတိအမှတ်ပြုပြီးပြိုင်ပွဲတွေပြုလုပ်ပေးခဲ့ပါတယ်။ဒါအပြင်ရန်ကုန်မြို့ရဲ့မြို့နယ်14မြို့နယ်မှာလည်းတိုင်းတင်တန်းကျောင်းတွေကိုဖွင့်လှစ်ပေးခဲ့ပါတယ်။အခုချိန်မှာဆိုရင်တော့တင်တန်းကျောင်းတချို့ကအစိုးရရဲ့ထောက်ပံ့မှုကိုမရတော့တဲ့အတွက်တင်တန်းကျောင်းတွေကိုရန်နာရတဲ့အခြေအနေဖြစ်နေပါတယ်။မြန်မာရိုးအသားပညာကိုအခုထပ်ပိုပြန့်ပွားအောင်ခေတ်လူငယ်တွေကိုလက်ဆင့်ကမ်းဖို့အတွက်ဆိုရင်တော့အစိုးရရဲ့အထောက်ပံ့ကအခုထပ်ပိုလိုအပ်နေတယ်လို့ကမ်းပညာရှင်တွေကပြောဆိုနေကြပါတယ်။ကျွန်တော်ကောင်းမြတ်ဖြူပါမြမခသတင်းအေဂျင်စီကနေ VOE ကိုသတင်းပေးပို့လိုက်တာပါဒီသတင်းပတ်အတွင်းကမ္ဘာသတင်းမီဒီယာတွေမှာဖော်ပြကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေအတွင်းမြန်ဆောင်ပါတွေကိုလည်းပြောပြပေးချင်ပါတယ်ရှားဖောင်ကတင်ဆက်ထားပါတယ်ရှင်ဒီတစ်ပတ်ကမ္ဘာမီဒီယာမှာဖော်ပြကြတဲ့မြန်မာနိုင်ငံအကြောင်းအတွင်းမြန်ဆောင်ပါတွေထက်ကကောက်နှုတ်တင်ပြပေးချင်တာကတော့အကျဉ်းသားတွေကိုလွှတ်ပေးတာဟာဒေါန်ဆန်းစုကြည်ရဲ့တန်တိတ်ထံကိုပြတ်တက်လိုက်တာဖြစ်တဲ့အကြောင်း The Global Times သတင်းစာမျက်နှာမှာဖော်ပြတဲ့ဆောင်ပါရှင်ကီဟောင်လျန်ရေးသားတဲ့ဆောင်ပါဖြစ်ပါတယ် NLD အစိုးရစတင်တောင်းဝန်ထမ်းဆောင်တဲ့ AB လ1ရက်နေ့ကစလို့ဒီကနေ့အထိပြန်လွှတ်ပေးလိုက်တဲ့နိုင်ငံရေးအကျဉ်းသားရေးအတွက်ဟာ182ဦးရှိသွားပြီဖြစ်ပြီးနောက်တန်နေသေးတဲ့နိုင်ငံရေးအကျဉ်းသားတွေကိုလည်းမကြခင်မှာလွှတ်ပေးသွားမယ်လို့ပါတီခေါင်းဆောင်ကပြောဆိုထားပါတယ်ဒါဟာ NLD အစိုးရအနေနဲ့အလွန်အရေးပါတဲ့ခြေလှမ်းကိုလှမ်းလိုက်တာဖြစ်ပြီးဒေါ်ဆန်းစုကြည်ရဲ့တိုင်းပြည်ပေါ်အုပ်ချုပ်နိုင်စွမ်းဘလောက်ရှိသလဲဆိုတာကိုပြသခဲ့ပါတယ်ဒါပေမဲ့ဒီကိစ္စကြောင့်လည်းတော့ NLD အစိုးရဟာနောက်ပိုင်းတောက်လျှောက်နိုင်ငံကိုချောချောမွေ့မွေ့အုပ်ချုပ်သွားနိုင်လိမ့်မယ်လို့မဆိုနိုင်ဘူးလို့သုံးသပ်ရေးသားထားပါတယ်အစိုးရတဲ့အနေနဲ့ဘလောက်တီးခံနိုင်မလဲဘလောက်ရည်သွေးရှိမလဲဆိုတာကိုစမ်းသပ်မှုတွေနဲ့ကြုံတွေ့ရမှာဖြစ်ပြီးပြည်သူတွေကအပြောင်းလဲဆိုတာကိုသိပြီးမြင်လို့တွေ့လို့နေကြတာကလည်းအရေးကြီးတဲ့အချက်တစ်ချက်ဖြစ်တယ်ဆိုတာကိုဆောင်းပါးမှာထောက်ပြရေးသားထားပါတယ်ရှင်ဆက်လက်တင်ပြပေးချင်တာကတော့မြမစီးပွားရေးကိုစစ်တပ်ကချုပ်ကန့်ထားတာတွေဖျက်သိမ်းဖို့အချိန်ရောက်လာပြီဆိုတော့ဆောင်းပါးခေါင်းစဉ်နဲ့ဆောင်းပါးရှင်မွတ်တိုကာဆူမက်ဆူရီက Nikkei Asian Review စာဆောင်မှာရေးသားတဲ့ဆောင်းပါးဖြစ်ပါတယ်မြန်မာနိုင်ငံမှာရွေးကောက်ပွဲအနိုင်ရအမျိုးသားဒီမိုကရေစီအစိုးရတည်ရဲ့ပွင့်လင်းမြင့်တာမှုရှိတဲ့ဈေးကွက်စီးပွားရေးအစပျိုးတည်ထောင်လာတဲ့တစ်ချိန်တည်းမှာပဲစစ်တပ်ပိုင်းစီးပွားရေးကုမ္ပဏီတွေကလည်းပုဂ္ဂလပိုင်ဖြစ်ပြောင်းလဲဖို့ပြင်ဆင်လာတဲ့ခြေလှမ်းတွေတွေ့နေရပြီးမတ်လ31ရက်နေ့ကပဲစစ်တပ်ပိုင်းမြမဥပိုင်ကုမ္ပဏီကိုပုဂ္ဂလပိုင်ကုမ္ပဏီတစ်ခုဖြစ်ပြောင်းလဲဖို့လက်ရှိစီမံကိန်းနဲ့ဗန်ဒါရဲဝန်ကြီးဌာနမှရှောက်ထားထားတယ်လို့ဆိုပါတယ်ဒီရချက်ကတော့ပုဂ္ဂလိကပိုင်ရင်းနှီးမြှုပ်နှံသူတွေရဲ့ပါဝင်လာမှုကိုဖိတ်ခေါ်ပြီးအစုရှယ်ယာတွေကိုလွတ်လွတ်လပ်လပ်ကူးသန်းရောင်းဝယ်လာနိုင်ဖို့ဖြစ်ပါတယ်။မြန်မာနိုင်ငံထဲကပုဂ္ဂလိကပိုင်ကုမ္ပဏီနေရာတွေကတချို့ဟာရန်ကုန်အစုရှယ်ယာဈေးကွက်မှာစည်ရင်းသွင်းနိုင်အောင်ပြည်သူပိုင်ကုမ္ပဏီအနေနဲ့မှတ်ပုံတင်ထားတာဖြစ်ပါတယ်။အကဲဆန်းမှုတစ်ခုကတော့စစ်တပ်ပိုင်ကုမ္ပဏီတွေအနေနဲ့အမေရိကန်ပြည်ထောင်စုရဲ့စီးပွားရေးပိတ်ဆို့မှုအောက်မှာအကန့်အသတ်အဟန့်တားတွေရင်ဆိုင်နေရဆဲဖြစ်ပါတယ်။မြန်မာနိုင်ငံအတွင်းအပြောင်းလဲတွေကြောင့်အမေရိကန်ပြည်ထောင်စုကပိတ်ဆို့မှုတွေရှော့ချပေးပေမဲ့မြန်မာစစ်တပ်နဲ့နှီးစပ်တဲ့ကုမ္ပဏီတွေအပေါ်မှာတော့ဗန်ဒါရဲဝန်ကြီးဌာနကစီးကမ်းသတ်မှတ်ကန့်သတ်ပိတ်ပင်ထားဆဲဖြစ်ပါတယ်။ဒေါ်ဆန်းစုကြည်အနေနဲ့ဒါကိုပြောင်းလဲနိုင်ပါမလား။အမေရိကန်ပြည်ထောင်စုအနေနဲ့ဆက်ဆံရေးကောင်းမွန်ပြီးသူ့ဒီမိုကရေစီရေလှုပ်ရှားမှုပေါ်အမေရိကန်ရဲ့ထောက်ခံမှုတွေကဒီပိတ်ဆို့မှုတွေကိုအကန့်အသတ်တွေကိုကျော်လွှားနိုင်အောင်လုပ်နိုင်ပါမလား။ဒီနေ့ကုံလောက်မှာအမေရိကန်ပြည်ထောင်စုကိုရောက်လာနိုင်မဲ့ခီးစဉ်အတွင်းဒေါ်ဆန်းစုကြည်ရဲ့တန်တမာရေးစွမ်းရည်အပေါ်အကဲဆန်းမှုတစ်ခုဖြစ်တဲ့အကြောင်းဆောင်းပါရှင်မိုတိုကာဆူမက်ဆူရီကသူ့ရဲ့ဆောင်းပါမှာသုံးသပ်ရေးသားထားပါတယ်ရှင်။နောက်ထပ်တင်ပြပေးချင်တာကတော့မြန်မာနိုင်ငံမှာအလုတ္တမရေးကိစ္စကိုဦးစားပေးပြီးပြုပြင်ပြောင်းလဲရလိုက်မယ်ဆိုပြီး policyforum.net online စာမျက်နှာမှာဆောင်းပါရှင် Trevor Wilson ရေးသားထားတဲ့ဆောင်းပါဖြစ်ပါတယ်။မြန်မာနိုင်ငံရဲ့အမျိုးသားဒီမိုကရေစီအစိုးရတဲ့အနေနဲ့နိုင်ငံအတွင်းကအလုပ်သမားတွေရဲ့အခြေအနေတွေနဲ့အခွင့်အရေးကိစ္စတွေကိုပို့ပြီးတော့ဦးစားပေးလှုပ်ဆောင်ရလိမ့်မယ်လို့ဆောင်းပါးကိုအစချီရေးသားထားပါတယ်။အလုပ်သမားတွေနဲ့အလုပ်သမားအဖွဲ့အစည်းတွေဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုအဓိကထောက်ခံအားပေးတဲ့အုပ်စုတွေထဲမှာအပါအဝင်ဖြစ်ပြီးအချိန်တန်ကြာကလေးကတည်တည်တသာပိုမိုဒီမိုကရေစီနီးလန်းကြတဲ့လုပ်ငန်းခွင်ဖြစ်စေဖို့နဲ့မြတ်တဲ့အလုပ်ကိုင်ခွင့်ရရရှိစေဖို့လှုပ်ဆော်ခဲ့ကြသူတွေဖြစ်ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကထုတ်ပြန်တဲ့မူဝါဒကြေညာချက်မှာလည်းအလုပ်သမားတွေရဲ့လုပ်ငန်းခွင်အခြေအနေပိုမိုအားကောင်းလာစေဖို့အတွက်ဆောင်ရွက်ပေးဖို့အမှခံထားတယ်လို့ပြောပြထားပါတယ်။
အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအနေနဲ့အဓိကပေးထားတဲ့ကတိကဝတ်တွေထဲမှာတိုင်းသူပြည်သားတွေရဲ့လူနေမှုအဆင့်အတန်းကိုမြှင့်တင်ပေးဖို့အခွင့်အလမ်းတွေဖန်တီးပေးဖို့စစ်မှန်တဲ့ဒီမိုကရေစီအသေးအပွင့်တွေကိုခံစားရရှိဖို့အစရှိတာတွေပါဝင်ပေမဲ့အလို့သမားတွေရဲ့ဘဝတွေတိုးတက်ဖို့အတွက်ကတော့အထူးတလဲဖော်ပြထားတာမတွေ့ရဘူးလို့ထောက်ပြရေးသားထားပါတယ်။ဒေါ်ဆန်းစုကြည်ကိုတိုင်လည်းမြန်မာနိုင်ငံအတွင်းကအလို့သမားတွေရဲ့လုပ်ငန်းခွင်အခြေအနေပုံမတိုးတက်ကောင်းမွန်လာအောင်ဆောင်ရွက်ပေးဖို့တန်တိတ်ထံချမှတ်ထားတဲ့အကြောင်း2012ခုနှစ်နှစ်ပတ်လည်နိုင်ငံတကာအလို့သမားညီလာခံမှာအမှားစကားပြောကြားစဉ်ဒေါ်ဆန်းစုကြည်ကအလို့သမားတွေရဲ့အခွင့်အရေးတွေကိုကာကွယ်ပေးဖို့ပညာရေးနဲ့သင်တန်းပို့ချပေးဖို့ကိစ္စတွေဟာအရေးကြီးတဲ့အကြောင်းပြောဆိုသွားခဲ့တယ်လို့ဆောင်းပါးမှာပြန်လည်ထောက်ပြရေးသားထားပါတယ်။ဒါပေမဲ့လည်းတခြားတစ်ဖက်မှာတော့အလို့သမားတွေအရေးနဲ့ပတ်သက်ပြီးအခုချိန်အထိမြမစီးပွားရေးအတိုင်းအဝိုင်းပေါ် NLD ရဲ့ဩဇာတက်ရောက်မှုကမရှိသလောက်ဖြစ်နေပြီးဒီအပြောင်းလဲတွေလှုပ်ဖို့ရမှာNLD အစိုးရအတွက်အခက်အခဲတစ်ခုဖြစ်လိမ့်မယ်လို့ဆောင်းပါးမှာရေးသားထားပါတယ်ရှင်။ညတိသတင်းချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်ဥရောပသမဂ္ဂ EU ထဲမှာဗြိတိန်နိုင်ငံဆက်နေမယ်မနေဘူးဆိုတာကိုဗြိတိန်မဲဆန္ဒရှင်တွေဇွန်လ23ရက်နေ့မှာလူလူဆန္ဒခိုင်ဝဲနဲ့မဲခွဲဆုံးဖြတ်ဖို့ရှိနေတဲ့အပေါ်အပြစ်ထံအငင်းပွားနေကြတဲ့ကိစ္စမှာအမေရိကန်သမ္မတဘရက်အိုဘားမားကလည်းသူ့ရဲ့သဘောထားကိုထုတ်ဖော်ပြောဆိုလိုက်ပါတယ်။လန်ဒန်မြို့တော်အပြင်ဘက်ကစတန်စတက်လေစိတ်မှာဂျာတာပရင်းနေနောင်မိတ်ကဒီသမရရဲ့ Air Force 1လေယာဉ်စစ်သက်ပြီးအချိန်ပိုင်းအတွင်းမှာပဲထွက်ဝေတဲ့ The Telegraph သတင်းစာထဲမှာသမရအိုဘားမားကစာမတစ်စောင်ရေးပြီးတော့ပြောလိုက်တာပါဗြိတိန်နိုင်ငံအနေနဲ့ EU ထဲမှာဆက်နေဖို့သမရအိုဘားမားကတိုက်တွန်းထားပြီးတော့ဒါဗြိတိန်နိုင်ငံကိုပို့ပြီးတော့အားကောင်းစေလိမ့်မယ်လို့ဆိုပါတယ်ရှင်ကမ္ဘာရာသီဥတုပြောင်းလဲမှုဆိုင်ရာပါရီသဘောတူညီချက်ကိုကမ္ဘာနိုင်ငံပေါင်း190ကနိုင်ငံခေါင်းဆောင်တွေနယူးယောက်မြို့ကုလသမဂ္ဂရုံးချုပ်မှာဒီကနေ့လက်မှတ်ရေးထိုးချဖို့ရှိပါတယ်။သဘောတူညီချက်ကိုကနဦးစစ်ဆက်ညှိနှိုင်းခဲ့ပြီးလေးလအကြာမှာအခုလိုလက်မှတ်ရေးထိုးချမှာပါ။ဒီကနေ့လက်မှတ်ရေးထိုးပွဲဟာကမ္ဘာသမိုင်းမှာဘယ်တော့ကအချိန်ကမှဒီသဘောတူညီချက်တရက်အပေါ်မှာဒီလောက်များတဲ့နိုင်ငံတွေလက်မှတ်ရေးထိုးတာမျိုးမရှိခဲ့ဘူးတာကြောင့်ကမ္ဘာတန်တမန်အခေးချင်းမှာတော့ဒါဟာပထမဆုံးဖြစ်တယ်လို့ကုလသမဂ္ဂတာဝန်ရှိသူတွေကပြောပါတယ်ရှင်။ဘရာဇီးလ်နိုင်ငံရီယိုဒီဂျနေရိုမြို့မှာအိုလံပစ်အားကစားပြိုင်ပွဲတွေအတွက်အသစ်တည်ဆောက်ထားတဲ့စပိန်ပြည်လမ်းပြူကျလို့လူနှစ်ယောက်ထက်မနည်းသေဆုံးခဲ့ရတယ်လို့ဒီဖြစ်ရကြောင်းအိုလံပစ်အားကစားပွဲတွေလက်ခံကျင်းပမဲ့ရီယိုဒီဂျနေရိုမြို့အပေါ်ယုံကြည်မှုထိခိုက်စေခဲ့ပါတယ်။တတိယမြောက်လူတစ်ယောက်လည်းပျောက်ဆုံးနေတယ်လို့မြို့တာဝန်ရှိသူတွေကပြောပါတယ်။မင်းကဂျာတာရီနေတုန်းကဒီစပိန်ပြည်လမ်းဆောက်ထားတဲ့တောင်ဆောင်ကိုပင်လယ်ရေလိုင်းကြီးတစ်ခုရိုက်ခတ်တာခံလိုက်ရပြီးတဲ့နောက်စပိန်ပြည်လမ်းရဲ့90မီတာလောက်ပြတ်ကျပြီးကြောက်ဆောင်တဲ့ပင်လယ်ရေအောက်ပြူကျပျက်စီးခဲ့တာပါ။အခုဖြစ်ဖြစ်ဟာလက်ခံနိုင်စရာမရှိသလိုဒီဖြစ်ရအတွက်အထူးတာဝန်ရှိသူတွေကိုရှာဖွေဖော်ထုတ်နိုင်ဖို့ကြိုးစားနေတယ်လို့ Rio de Janeiro မြို့တော်ဝင်ရဲ့စီမံတာဝန်ခံပုဂ္ဂိုလ် Pedro Paulo Carvalho ကပြောပါတယ်ရှင်။ဂျပန် Mitsubishi ကားကုမ္ပဏီဟာသူ့ရဲ့ကားအစီးရေ6,000ကျော်ကိုစီစားတက်တာတဲ့ကားတွေပုံစံမျိုးနဲ့အချက်လက်တွေလင်ညာခဲ့တဲ့ဆိုတာပေါက်ကြားသွားခဲ့ပြီးတဲ့နောက်ကုမ္ပဏီအနေနဲ့ရိုးရိုးသားသားလှုပ်ဆောင်ဖို့ဂျပန်ကူးသန်းသွားလာရေးဝန်ကြီးကတိုက်တွန်းလိုက်ပါတယ်။အခုလိုလိန်ကြမှုဟာ Mitsubishi ဆိုတဲ့နာမည်ကိုပြတ်အောင်လှုပ်ဆောင်လိုက်ကြပဲလို့ကုသန်းသွားလာရေးဝန်ကြီးကပြောပါတယ်။ဒီကုမ္ပဏီအနေနဲ့အချက်လက်တွေလိန်ကြထားတယ်လို့ဆိုပြီးတော့မေကုထုတ်ခံနေရတဲ့ကားတွေကိုပြန်လည်ဝယ်ယူတာမျိုးစဉ်းစားသင့်တယ်လို့လည်းသူကပြောပါတယ်ရှင်။ဒေါ်ဆန်းစုကြည်ဟာတန်90ကျော်မြန်မာလူထုအတွက်တောင်မှကကမ္ဘာတဝန်းကတန်ပေါင်းများစွာသောလူတွေအတွက်တရားမျှတမှုရဲ့မျှော်လင့်ခြင်းမြရှုတစ်ဆောင်တစ်ခုအဖြစ်အခုဆိုရင်ဒီဘယ်တော့မှမနဲ့မတူတဲ့အနေအထားနဲ့ဆက်ပြီးတော့ရှိနေစေပါလို့အမေရိကန်သမ္မတဘရက်အိုဘားမားကချီးကျူးရေးသားလိုက်ပါတယ်။Time Magazine ကပြုစုထုတ်ပြန်လိုက်တဲ့ကမ္ဘာပေါ်ကဩစာအရှိန်အဝါအကြီးမားဆုံးလူပုဂ္ဂိုလ်အယောက်100ထဲမှာပါဝင်တဲ့ဒေါ်အောင်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့သမ္မတဥပမာကဒီဧပြီလ21ရက်နေ့နေဆွဲတဲ့ A Beacon of Hope မျှော်လင့်ခြင်း Me Too တစောင်းဆိုတဲ့ခေါင်းစဉ်နဲ့ Time Magazine ရဲ့ Internet ဆာမင်နာမှာရေးသားခဲ့တာပါရှင်။ဒီနေ့ညတဲ့အတွက် VOA TV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်။စမရီရဲ့ VOA TV စီစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့စီစဉ်သစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးပါရစေ။ VOA TV သတင်းလောအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။